ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာရွှေကျွတ် channel ရနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးခြင်းနဲ့ဇလန်းလေးကတော့ချူကုံကခေါင်းပြတ်တရေကြီးဆိုတဲ့ဆိုင်သူအကဆော်ရှိတာထားတဲ့ဖြစ်မှန်ဇလန်းလေးကိုတက်ဆက်ပေးခြင်းပါရယ်ရှင်ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်ဇလန်းလေးကိုစလိုက်ရအောင်နော်မိုးရွာတော့ည1996ခုနှစ်ခန့်ကဖြစ်သည်မိုးကတဖြောက်ဖြောက်ကျနေသည်တနေ့လုံးရွာထားတဲ့မိုးကအခုတော့ဆဲသွားပြီးမိုးဝါကလေးများသာကျနေသည်ဗဟိုလမ်းမကြီးတစ်လျှောက်အမောင်တူကကြီးစိုးနေလေသည်အချိန်ကလည်းည9နာရီကျော်ဖြစ်သဖြင့်ထိုစဉ်ကကားအသွာလာနေတော့ဗဟိုလမ်းမကြီးကတိတ်ဆိတ်နေလေသည်မိကလည်းပြက်နေသဖြင့်ကားလမ်းမကြီးမှအမောင်ဖုံးလျက်ရှိကကားလမ်းဘေးတစ်ဖက်တစ်ချက်တွင်အစီရီပေါက်နေကြတဲ့ခရီးပင်များနဲ့အုံဆိုင်နေလေသည်ထိုစဉ်ထိုဗဟိုလမ်းမကြီးတစ်လျှောက်လူတစ်ယောက်ကတဖြည်းဖြည်းချင်းလမ်းလျှောက်လာလေသည်သို့သောထိုလူရဲ့ခြေလမ်းတွေကလေးလံနေပြီးတရင်တရင်နဲ့ရှောင်နေလေသည်ထိုလူရဲ့လက်ထဲတွင်လည်းအရှက်ပလင်းတစ်လုံးကိုကန်ထားပြီးကုတ်ချောင်းချောင်းနဲ့လမ်းလျှောက်လာလေသည်တလန်းလုံးလူသူဟု၍မရှိတော့ပဲခွေးတစ်ကောင်တလေသာလမ်းမပေါ်တွင်ပြေးလွှားနေသည်သို့သောထိုလူကခြေလမ်းမှန်မှန်နဲ့ဖနက်ကိုလမ်းမနဲ့ပွတ်ကြပြီးတရှက်ရှက်ရှောင်နေသေးသည်တင်လိုင်းထိုလန်းကိုလျှောက်လာတဲ့သူကအခြားသူတော့မဟုတ်တင်လိုင်းပဲဖြစ်သည်တင်လိုင်းကအနောက်ချူကုန်းရှိကျူးကျော်ပြန်ကျရက်ကွက်ကလေးမှနေထိုင်သူဖြစ်သည်တကူရေတကာရသမားတကောင်ကျက်ဖြစ်သည်လုံသည့်အလုပ်ကတော့ကြုံရကြပန်းလုပ်ကမ်းသည်ပယံနောက်လိုက်အလုပ်ကိုလည်းလှုပ်လှင်လုပ်ရသည်လက်သမားနောက်လိုက်လုပ်ကိုလည်းလုပ်ရသည်တခါတရံမြေတူးကျင့်တူရသည်ပြန်ကျကျူးကျော်ရက်ကွက်ကလေးရှိတက်သားအိမ်လေးတစ်လုံးရဲ့ဘေးရင်အဖေကလေးဆွဲပြီးနေထိုင်နေသည်တကူရီတကာရသမားမလို့အစားအသောက်အနေထိုင်ကိုခယူမဆိုင်ခပ်ပီပင်းနေလေသည်တင်လိုင်းဘဝတွင်အဖော်မရှိသူရဲ့အကောင်းဆုံးဖော်ကတော့အရက်ပင်ဖြစ်သည်တင်လိုင်းသည်အရက်ကိုနင်းနေညာညာတောက်လေးရှိသည်တနေ့တာအလုပ်တွေကိုလုပ်ကင်ပြီးအလုပ်ဆင်းလာသည့်အချိန်တိုင်းခဝဲချံအောက်ဖက်မှာရှိတဲ့ဦးမင်းရဲ့ခွက်ပုံးအရက်ဖြူဆိုင်ကလေးကိုသွားနေကြဖြစ်သည်ထိုရက်ဆိုင်ကလေးကတင်လိုင်းတောက်လာတာဆယ်စုနှစ်တခုကြာမြင့်ခဲ့ပြီဖြစ်ပြီးဆိုင်ရှင်ဦးမင်းနဲ့လည်းအလွန်ခင်မင်ရှင်နေသဖြင့်ပတ်စံကျက်သောရက်တွေမှာအကျွေးတောက်လို့ရသဖြင့်တင်လိုင်းလည်းအရက်စုဦးမင်းဆိုင်ကိုသာရွှေ့ချဲ့သည်ဦးမင်းကလည်းတင်လိုင်းကအမြဲတောက်နေကြမှုအရက်ကိုပုပ်ပုပ်တာတာထည့်ပေးလေးရှိသည်ထို့ကြောင့်တင်လိုင်းကအရက်စုဦးမင်းဆိုင်သာတောက်တောက်လေးရှိပြီးထိုဆိုင်မှာသူနေထိုင်ရရက်ကွက်နဲ့ဆိုနှမတိုင်ခန့်မိနစ်20လောက်သာလျှောက်ရသည်မို့လို့တင်လိုင်းကထိုလမ်းကိုကျွန့်ကျင်နေပြီဖြစ်သည်မောင်ဖြူနှစ်တွေ့ပြီအခုလဲမိုးဆက်တွေအောင်မှာတင်လိုင်းတယောက်လမ်းလျှောက်နေတဲ့လမ်းမှာပြင်နေမိပါတယ်ယနေ့ကတော့တင်လိုင်းရေးချင်းအတော်ကိုကြော်နေပါပြီသို့တော့ဦးမင်းကအပူပေးလိုက်တဲ့အရက်တစ်ပိုင်းကိုလက်မကန်ရတဲ့အိမ်ကိုရှောက်ပြလာခဲ့ပါတယ်ဗဟိုလမ်းမကြီးကရထားလမ်းနဲ့အပြိုင်ဖောက်ထားပြီးရထားလမ်းမင်းရင်ခရီးပင်နှန်းကြီးကကားလမ်းမပေါ်ကိုအုပ်ဆိုင်နေသည်ထိုစဉ်ခွေးတကောင်သည်ခရီးပင်အောက်တွင်အိမ်နေရာကနေတင်လိုင်းကိုမြင်လိုက်သဖြင့်ထိုးဟောင်လေသည်တင်လိုင်းကလည်းခွေးကိုပြပြနဲ့နဲ့ဆဲဆူလိုက်ပြီးတော့ချိန်ပေါင်းလိုက်တဲ့အတွက်ခွေးကပြေးထွက်သွားသည်ရှေ့ဆက်လျှောက်လာတဲ့ရှေ့နားလျှောက်တွင်သူရှိကခရီးပင်ကိုင်းကြီးကလေးမတိုက်ပဲတဖြန်းဖြန်းလှုပ်ခတ်လာသည်ကိုတွေ့လိုက်ရပါတယ်တင်လိုင်းကလည်းတစ်ချက်မောကြည့်ပြီးတော့တွေ့တစ်ချက်ထွေးလိုက်ပါတယ်တင်လိုင်းကတရေကိုကြောက်တဲ့သူမဟုတ်ပုံမှန်အတိုင်းပဲဖြည်းဖြည်းမှန်မှန်နဲ့လမ်းလျှောက်ခဲ့ပါတယ်။မကြခင်မှာသူရဲ့အနောက်မှာခြေတံတစ်ခုကိုကြားလိုက်ရပြီးတော့သူလျှောက်လာတဲ့အတိုင်းလမ်းလျှောက်လာပါတယ်။တင်လိုင်းလည်းအမှတ်တမဲ့လှည့်ကြည့်လိုက်ရအနောက်မှာဘသူမှတော့မတွေ့။ဘာကောင်လဲကွာငါ့နောက်ကိုလိုက်နေရတတိရှင်ထွက်ပြီးလာဗျ။တင်လိုင်းပြောလိုက်တဲ့နောက်မှာတော့လမ်းဆက်လျှောက်လာလိုက်ပါတယ်။မကြခင်မှာပဲခြေတံကိုထက်ကြားပြန်ပါတယ်။အကိုကြီးအကိုကြီးအနောက်ကခေါ်တန်ကြတဲ့အတွက်တင်လိုင်းလဲရှက်လိုက်ပါတယ်။သူတို့ကိုလုံးကိုမနေထိန်ကအနောက်ကိုကြည့်လိုက်ပါတယ်။အနောက်တွင်လူတစ်ယောက်ကမှတ်တက်ရှက်နေပါတယ်။မင်းဘာသူလဲ။ဘာကိစ္စနဲ့ငါ့နောက်ကိုလိုက်နေရလဲ။ကျွန်တော်မောင်းဖြူပါ။အကိုကြီးလက်ထဲကပလင်လေးကျွန်တော်ပေးခဲ့လို့ရမလား။တင်လိုင်းကခေါင်းနှမန်းကြီးလာပြီးစသိန်းနဲ့ထလာတော့လဲဟမ်းမပြတ်ရှက်နေပါတယ်။သူတွေ့နေတဲ့အရာကလူတစ်ယောက်မဟုတ်မှန်းကိုသူသိလိုက်ပြီ။ထိုသူကပိန်ပိန်ပါပါလေးဖြစ်ကလက်များခြေထောက်များလည်းအလွန်ပိန်နေသည်။ထူးခြားသည်ကအဝတ်စားမပါပဲကိုတုံးလုံးဖြစ်ပြီးသူ့အသားရည်တွေကရာဘာတုံးကြီးလိုဖြူစွန်းနေသည်။မျက်နှာလည်းစုတ်ချွန်းချွန်းနဲ့ပါးစပ်ပြဲပြဲခေါင်းမှာစပင်တွေကဟိုနေရာတစုဒီနေရာတစုပေါင်နေသည်။အေးပေးမယ်ခဏစား။တင်လိုက်ရတော့သူ့လက်ထဲကအရက်ပလင်းကိုအကုန်အကောင်မောတောက်လိုက်ပါတယ်။အဲ့နောက်အရက်တွေကုန်သွားတော့မှမောင်ဖြူခေါ်ထိုးတရေအရက်ပလင်းနဲ့ပြပောက်လိုက်ပါတယ်။မောင်ဖြူကိုအရက်ပလင်းတက်တက်မှန်သွားပါတယ်။မောင်ဖြူလည်းထောသားထွက်သွားပြီးအနီးမှာရှိတဲ့ခရီးပင်ပေါ်ကိုကုတ်တက်သွားပါတယ်။ထို့အခါတင်လိုက်ကဟဲပပတ်ရှင်းမလိုက်ပါတယ်။ညီလေးမင်းပလင်းလိုချင်တယ်ဆိုလို့ပလင်းပေးရလေထွက်ပြေးရလားကွာဟာဟာ
တလိုင်းကလည်းထိုးတို့ပြောပြန်တော့လမ်းဆက်လျှောက်လာခဲ့လိုက်ပါတယ်။မကြမီအချိန်မှာတော့သူတို့ရဲ့ပြန်ကြရက်ကွက်လေးကိုလျှောက်လာခဲ့ပါတယ်။တလိုင်းတယောက်လည်းထူးဆန်းသွားပါတယ်။ဟမ်အရှင်အဆိုမိနစ်20လောက်လျှောက်ရတာ။အခုတော့10မိနစ်တောင်မကြာသလိုပဲ။အေကန်ကငါတော်တော်မူးနေပြီထင်တယ်။တလိုင်းလည်းဒီလိုတွေးလိုက်ပြီးတော့ရက်ကွက်ထဲကိုဝင်လိုက်ပါတယ်။ထူးဆန်းတာကရက်ကွက်ထဲမှာခလေးငယ်တွေပြေးလွှားဆော့ကစားနေပါတယ်။ဒီကလေးတွေကမောင်မောင်မဲလေးကိုပြေးစော်နေကြသေးတယ်။တလိုင်းကလည်းရေရွလိုက်ပြီးတော့ဆက်လျှောက်လာခဲ့ရာသူတို့ရဲ့ပြန်ကျရက်ကွက်အတွင်းလူကြီးများကအိမ်ပြင်တွင်ထွက်ပြေးထိုင်နေရာစကားတွေပြောဆိုနေကြပါဗျ။တလိုင်းလည်းဆက်လျှောက်လာရာမကြမီမှာသူ့ရဲ့အိမ်ကိုလျှောက်ပါရယ်။ချန်စီယိုကအမြဲတော့ခတ်ထားလေးရှိတော့လေထိုနေ့ကချန်တကားကစိယုံသာစေထားသဖြင့်အသာလေးတွန်းပြီးဝင်လိုက်ပါရယ်။တဖက်ရက်ကလေးစောက်ထားတဲ့သူ့ရဲ့အဖေကလေးကိုဝင်လိုက်ပြီးနောက်ဂုံးကအဟောင်းတစ်ခုနဲ့ချန်အောင်တစ်ခုစောင်းပိုင်းလေးထည့်များသားရှိတော့သူ့ရဲ့အိယာတွေကိုလှည့်ချလိုက်ပါရယ်။ကောင်းလိုက်တာအခုမှပဲနေသားထိုင်သားရှိတော့တယ်။ထို့သောရိုပီးရဲ့နောက်မှာတော့မျက်လုံးမှိတ်ပြီးအိတ်လိုက်ပါတယ်။အိတ်နေရင်သူ့ရဲ့နားထဲမှာဆူဆူညံတန်တွေကိုကြားလိုက်ရပါတယ်။နားထဲမှာကြားလိုက်ရတဲ့ဆူညံတန်ကြောင့်တင်လိုက်မျက်လုံးတွေကိုအာရုံဖွင့်လိုက်ပါတယ်။သူခေါင်းမိုးပေါ်တွင်မိုးသားတိမ်လေးတွေကိုတစ်ပင်လေးကိုမြင်နေလိုက်ရပါတယ်။ငါပဲရောက်နေရလဲ။တင်လိုက်ကရိုးလိုက်ပြီးတော့ဘေးဘီကိုလှည့်ကြည့်လိုက်ပါတယ်။ဘေးနားမှာကတော့အုံမိုင်းနေသောတစ်ပင်များသာရှိပါတယ်။အဲ့နောက်ရထားလမ်းမကြီးတစ်ခုကိုတွေ့လိုက်ပါတယ်။ထို့တော့မှတင်လိုက်လည်းလှမ်းသွားပါတယ်။ရထားကအိုဝါဆွတ်တန်ကြီးကိုကြားပါတယ်။အဲ့နောက်သူ့ကိုသူပြန်ကြည့်ရသူကရထားလမ်းမကြီးကိုကန့်လန့်ဖြတ်ပြီးအိတ်နေခြင်းလည်းဖြစ်ပါတယ်။တင်လိုက်လည်းဇောချီတွေပြန်သွားပြီးတော့ရထားလမ်းကနေကုန်းထလိုက်ပါတယ်။သို့တော့သူ့ရဲ့လက်တွေခြေထောက်တွေကိုတည့်လို့မရ။ဘာဖြစ်တာလဲ။ထွက်ခါမောင်ဖြူလို့ခေါ်တဲ့တရေကြီးကတလန်းချင်းသူ့ရဲ့အနာကိုရှောက်လာပြီးတော့သူ့ကိုရှံမိုးကကြည့်နေပါဗျ။ခမည်းမထအောင်နော်ပြန်အိတ်ပြန်အိတ်နေဟောငါဘာလို့ဒီကိုရှောက်နေရလဲ။ထွက်ခါမောင်ဖြူကသွားရည်တွေကိုပေါအောင်ပြောရပြလိုက်ပါဗျ။ခမည်းကိုကျုပ်လှည့်စားလိုက်တာခမည်းရဲ့ကွက်ထဲရှောက်ပြီးခမည်းရဲ့မှာအိတ်နေတဲ့အောင်ကျုပ်ကလှည့်စားလိုက်တာလေ။ဒါဆိုဒါငါ့ရင်မဟုတ်ဘူးပေါ့။မောင်ဖြူကခေါင်းခါလိုက်ပါဗျ။ခမည်းရောက်နေရမကြခင်ခမည်းရဲ့အိမ်အစ်ဖြစ်တော့မှာထို့စဉ်ဂျုံကုန်းပူရာကထွက်ခွာလာတဲ့နောက်ဆုံးမြို့ပတ်ရထားကြီးကအရှင်ပြင်းထန်စွာနဲ့ခုံမောင်းလာပါတယ်။အင်းစိန်ပူရာတွင်ထွက်ရထားကြီးကညအိတ်ရှနာတော့မှလည်းဖြစ်ပါတယ်။ရထားကြီးဒီလာတဲ့ဖြင့်ရထားတန်လန်တွေကတုန်ခါနေပါတယ်။ဟိကောင်မောင်းဖြူငေါ့လှုပ်ပေး။တလိုင်စကားစွအောင်မမအောင်လိုက်ရအရှင်နဲ့မောင်းနှလာသွဲထားကြီးကတလိုင်အားတက်ကြိတ်နေသွားခဲ့ပါပြီ။တလိုင်ကလည်းအသက်နဲ့ကြီးနဲ့အွန်လိုင်းရှင်သူ့ကောင်းကြီးကရထားကြိတ်ခံရပြီးတော့ပြက်ထွက်ကအနီးမှာရှိတဲ့ချုံပုတ်တွင်းကိုလိမ့်ဆင်းသွားပါတယ်။တလိုင်းနောက်ဆုံးမြင်လိုက်ရတဲ့မြင်ကွင်းကတော့သူ့ကိုပြုံးမိကြည့်နေတဲ့မောင်ဖြူကိုပင်ဖြစ်ပါတယ်။တနောက်ပိုင်းကစပြီးတလိုင်းလည်းခေါင်းပြက်တည်းကြီးအဖြစ်နဲ့ဂျိုကုန်းဘူရာနဲ့အနီးတွိုင်းမှာစက်စားရပါတယ်။ဘူရာနဲ့ဘဟိုလန်တစ်လျှောက်မှာရထားလန်တစ်လျှောက်တလိုင်းကိုမြင်ကြရတဲ့အတွက်ထိုနားကဖြစ်သွားတဲ့သူတွေကကြောက်လန့်နေကြပါတယ်။အဆိုးဆုံးကတော့တလိုင်းကအရက်ကြိုက်တဲ့သူဖြစ်တဲ့အတွက်အရက်ပလင်းကင်သွားတဲ့သူတွေညာချင်းအရက်တောက်သွားတဲ့သူတွေထံကနေအရက်လိုက်တောင်းတောက်တပါတယ်။တခါတည်းမှာလဲခေါင်းပါပြီးတော့တခါတည်းမှာလဲဘင်းနဲ့ခေါင်းမပါတဲ့ခေါင်းပြက်ကြီးကိုလဲတွေ့ရပါတယ်။ထူဖြစ်ရတဲ့ဖြစ်ပြီးရဲ့နောက်သုံးနှစ်ခန့်အကြာမှာဦးဖိုးလူကအငှားရင်မောင်းဖြစ်ပါတယ်။ထူခစ်ကအငှားကားတွေကိုကကလို့ခေါ်ကြပါတယ်။ Toyota Corolla ကားဟောင်းလေးတွေနဲ့ဦးဖိုးလူကအငှားကားဆွဲပါတယ်။ထူခစ်ကအငှားကားတွေကယခုခေတ်လောက်မပေါ်တော့လဲပဲအငှားကားစီးနိုင်တဲ့သူရေကလဲတိတ်တော့မများလာပဲ။ထိုနေ့ကမြို့ထဲကနေအငှားကားစီးနေကြခီးတဲ့တူကအင်းစိန်ဘက်ကိုငှားရန်အငှားတစ်ပြက်လိုက်ပို့ရပါတယ်။လိုက်ပို့ပြီးအပြန်ညနေ9နာရီခန့်ရှိနေပြီဖြစ်ပါတယ်။ကားကိုအင်းစိန်ပန်းချံမှာရှက်လိုက်ပြီးတော့ထိုနီးမှာရှိတဲ့စားသောက်ဆိုင်မှာခောက်ဆွဲကြော်စဉ်းစားပါတယ်။အိမ်နောက်အိမ်အတွက်ခောက်ဆွဲကြော်ထုတ်ကိုဝယ်ယူခဲ့တဲ့လို့ထိုဆိုင်ကအရက်လျရတဲ့အတွက်ဘီးခေါ်အရက်ဖြူကိုတပလင်းဝယ်ခဲ့လိုက်ပါတယ်။ထိုဆိုင်မှာအရက်ပလင်းကို၄ဘုံ၃ဘုံခန့်ဖြန့်တောက်ခဲ့ပြီးတော့ကားပေါ်ကိုပြန်တက်လိုက်ပါတယ်။ဦးဖိုးလူကကောင်းမောင်းကျွမ်းကျင်တဲ့အတွက်အရက်တောက်ပြီးကောင်းမောင်းတက်ပါတယ်။အရက်နှစ်ပတ်လောက်ကတော့သူ့အတွက်မမူသေးပဲနဲ့မှန်ယုံသာရှိနေပါတယ်။အရက်ရှိန်လေးနဲ့ကားကိုမောင်းလာပြီးဂျိုကုန်းဘဟိုလမ်းဘက်ကိုလျှောက်တော့ခွန်နိုင်ခွဲနေပြီလည်းဖြစ်ပါတယ်။လမ်းပေါ်ကကားကရှင်နေတဲ့ဦးဖိုးလူလည်းကောင်းမောင်းနေတဲ့နေရာအရောက်လမ်းပေါ်အုံမိုးနေတဲ့ခီးမင်ပေါ်ကမဲမဲရှာကြီးပြုတ်ကျလာတဲ့အတွက်ဦးဖိုးလူလည်းရှောင်ချိန်တော်မရလိုက်ဖဲနဲ့တက်မိသွားပါတယ်။ဦးဖိုးလူကလည်းမျက်လုံးတွေပြူသွားပြီးကားပေါ်ကဆင်ကြည့်လိုက်ပါတယ်။ကားရှိမိအောင်မှာလမ်းကဖြူးနေပြီးဘာကိုမှမတွေ့။သို့သောဦးဖိုးလူလည်းကားပေါ်ပြန်တက်လိုက်ပြီးတော့ကားဆက်နှုတ်လိုက်ပါတယ်။ထိုစဉ်ကားနောက်ခံကိုအကြည့်ရောက်သွားပါတယ်။ကားနောက်ခံမှာလူတူကထိုင်နေပါတယ်။ကားလမ်းမကလမ်းမရောက်ချို့ကြောင့်ကားအတွင်းပိုင်းကိုအထင်းသားမြင်နေရပါတယ်။ဦးဖိုးလူလည်းထိုလူကိုတွေ့ရတဲ့ကားရဲကနေပြေးထွက်ကားလမ်းမကြီးအတိုင်းအုပ်ဟစ်ပြီးတော့ပြေးပါရယ်။
သူတွေ့လိုက်ရတာကတော့ခေါင်းမပါတဲ့တင်လိုက်မြင်ဖြစ်ပါတယ်။မိခင်ဆောင်တဲ့သူတွေနဲ့တွေ့တော့မှသာဥဖို့လူအကူညီတောင်းတဲ့အတွက်ရက်ွက်အတွင်လူများပါထိုကားနည်းကိုပြေးလာခဲ့ကြပါတယ်။သူတို့ရောက်တဲ့အခါမှာကားနောက်ခံတကားကပွင့်နေပြီးခေါက်ဆွဲကြော်တွေကတော့မွှားစာကျနေပါတယ်။သူစန္ဒာကအရက်ပလင်းကတော့ပျောက်ချင်းမလပျောက်ဆုံးသွားပြီလည်းဖြစ်ပါတယ်။ရက်ွက်အတွင်မှရှယ်လူတွေကတော့ခေါင်းပြက်တင်လိုက်မှန်းကိုတက်ပြီးတော့တိလိုက်ကြပါတယ်။ဦးမြင့်ကယထာဝန်နဲ့တယောက်ဖြစ်ပြီးတော့ချုပ်ကုန်းဘူရာမှာတာဝန်ကျပါရယ်ယထာလာလင်ဘူရာရဲကထွက်ကအလံချိုးပြပါရယ်တရက်တော့ညနေ 9:00 ချိန်ကျော်ဖြစ်ပါရယ်ရန်ကုန်ကစစ်လာရဲထားကြီးကမကြမီချုပ်ကုန်းဘူရာကိုဆက်ရောက်တော့မှာဖြစ်ပါရယ်ဘူရာရဲမှာရှိတဲ့ခီးတဲ့တွေကလည်းယထာစီဖို့အတွက်ပြင်ဆင်နေကြပါရယ်ယထာကတရွရွနဲ့ခုံမောင်းလာပါရယ်ဦးမြင့်လည်းအလံကိုယူကဘူရာစင်းကြံထိပ်ဘက်ကိုထွက်လာခဲ့လိုက်ပါရယ်ထွက်ကရထားစီးဖို့အတွက်စောင့်နေတဲ့သူတွေကအယုတ်တက်တက်ဖြစ်နေကြသဖြင့်ဦးမြင့်လည်းသူတို့ကိုညွန်ပြနေတဲ့နေရာကိုလှမ်းကြည့်လိုက်ပါတယ်။လူတယောက်ရထားလမ်းမှာကန့်လန့်ဖြတ်အိမ်နေရာကိုတွေ့လိုက်ရပါတယ်။ရထားကြီးကနီးလာသဖြင့်ထိုလူကရထားလမ်းပေါ်မှာအေးလူအိမ်နေပါတယ်။ဦးမြင့်လည်းပြပြတလဲနဲ့အလန်ဒီကိုဝှေ့ယမ်းပြလိုက်ပါတယ်။ဘူရာတွေကလူတွေကလည်းထိုလူကိုလှမ်းအောင်ကြပါတယ်။ထိုလူလဲနေတဲ့နေရာကဘူရာနဲ့အနေငယ်လှမ်းတဲ့အတွက်အော်ဒန်တွေကိုမကြားတော့ပဲ။ဦးမြင့်လည်းအလန်နီချိုးတဲ့ဖြင့်အထားကြီးကအရှင်လျှော့ပြီးဘူရာမဝင်ခွင့်တတော်ဝေးမှပင်ရှက်တက်သွားပါတယ်။ထိုအိတ်နေသောလူထံကိုယထာကမရောက်သေးပေ။ဦးမြင့်နဲ့ဘူရာရဲကလူချိုးကအိတ်နေသောသူထံကိုတဟုန်ထိုးပြေးသွားကြပါတယ်။အိတ်နေသောလူကအထားလက်မှမတွေ့ရတော့သောကြောင့်အားလုံးကလည်းရုတ်တရက်ပျောက်သွားတဲ့အတွက်ဟာဟင်းနေဖြစ်ကုန်ကြပါတယ်။ဦးမြင့်ကလည်းရှောင်းလည်နဲ့ဖြစ်ရာယထာကစကောင်းမောင်းလဲပြေးဆင်လာပါတယ်။ဦးမြင့်ဘာဖြစ်လို့အလန်နီပြရလဲ။ဒီနောက်မှာလူတယောက်အထားလမ်းပေါ်ဖြတ်ပြီးကန့်လန့်အိမ်နေရာကိုတွေ့ရလို့ပါ။ဦးမြင့်ကလည်းဗျာပေါ့ပေါ့ရှာရှာကျွန်တော်လည်းအထားလမ်းကိုတေးချကြည့်ပြီးမောင်းလာတာပါ။အဲ့လိုမျိုးမတွေ့ပါဘူးဗျ။အထားလမ်းကဘူရာထိပဲဖြူးနေတာပဲ။ဦးမြင့်ကတော့ဘာပြောအောင်မသိမကြခင်မှာစကောင်းမောင်းလဲရထားကိုပြန်မောင်းသွားပြီးတော့ဘူရာကိုဝင်လိုက်ပါတယ်။ဦးမြင့်ကတော့တွေ့ဝေးပြီးငုံငုံကြီးကြံနေပါတယ်။တနေ့မှာကတော့မနက်ခင်းတွင်စိုက်ကားဆရာကိုစန်းကထိုးလန်းကိုရှောက်လာခဲ့လိုက်ပါတယ်။ကိုစန်းကစိုက်ကားကိုဂိတ်ထိုးရန်အတွက်အေးလူလူပဲမောင်းလာခဲ့လိုက်ပါတယ်။ထိုးလန်းကတခါမှတော့မလာဘူးဘူး။သို့တော့ထိုးနေကသူ့တော်နေကြလမ်းမလို့ပြုတ်ပြင်းနေရမလို့ဘဟုလန်းဘက်ကနေပတ်လာခဲ့ခြင်းဖြစ်ပါတယ်။မနက်6နာရီမထိုးသေးရာသီဥတုကအုံမိုင်းနေပါတယ်။ဘိုလန်းပေါ်မှာကားသွားလာတွေကတော့ရှိနေပြီလည်းဖြစ်ပါတယ်။လက်ချင်းကလေးတအေးအေးနဲ့စိုက်ကားကိုမောင်းလာစဉ်ရထားလမ်းဘေးကိုရှောက်လာခဲ့ပါတယ်။ထိုးစဉ်သူ့စိုက်ကားအားလမ်းဘေးကလူတယောက်ကလှမ်းမိတလိုက်ပါတယ်။ကိုစန်းကလည်းထိုးလူကိုအကဲခတ်ကြည့်လိုက်ပါတယ်။စပင်းရှိရှိညှင်းတူတူနဲ့အဝတ်စားတွေကနှွမ်းလျနေပါတယ်။ပစိုးကိုတူတူဝတ်စင်ကြယ်ဖက်နဲ့အနှွမ်းပါလေးကိုလည်းစီထားပါတယ်။ကိုစန်းလည်းထိုးလူရှိကိုရက်ပေးလိုက်ပါတယ်။ဘယ်သွားမလို့လဲဗျ။ဒီရှိနားထဲမှာကိုစန်းကတော့စိုက်ကားလူစီတဲ့နေရာမှာရှိတဲ့ဖင်တိုင်းနဲ့ကူရှင်လေးကိုကြောက်ကိုမှုပေးလိုက်ပြီးတော့ထွက်ခါမှာထိုးလူကစိုက်ကားပေါ်ကိုတက်လိုက်ပါတယ်။သူတက်လိုက်တဲ့အခါမှာတော့စိုက်ကားမှာဆွေကနေလှုပ်ရှားသွားပါတယ်။အနာကပ်လိုက်တော့မှထိုလူစီကအလဲနဲ့နေထောင်းနေရကိုလည်းရှားလိုက်ပါတယ်။ကိုစန်းလည်းစိုက်ကားကိုနင်းထွက်လာခဲ့ပါတယ်။သို့တော့စိုက်ကားထဲမှာအနှင်းငယ်လေးလံနေပါတယ်။ကိုစန်းလည်းဘာမှမပြောတော့ဘဲနဲ့စိုက်ကားကိုသာအာယုံစိုက်ပြီးနင်းလာခဲ့လိုက်ပါတယ်။ငါးမြောက်နင်းပြီးမှကတော့အရှိတွင်လမ်းချိုင်းခွက်ကြီးတစ်ခုရှိနေပါတယ်။ကိုစန်းကအရှိန်ကိုလျှော့ပြီးနင်းတော့လဲစိုက်ကားကလမ်းရဲ့ချိုင်းခွက်ထဲဘိန်းတစ်ဖက်ကျပြီးစိုက်ကားခုန်သွားပါတယ်။ထိုအခါမှာစိုက်ကားစီးလာတဲ့သူ့ရဲ့ခေါင်းကြီးကလဲပင်အရှင်ကနေပြုတ်ကျသွားပြီးစိုက်ကားချင်းနှင်းများပေါ်ကိုမြေကြီးပေါ်ကိုတလင်းလင်းကျသွားပါရယ်ကိုစံလေခေါင်းနှမ်းန်းကြီးသွားပါရယ်သို့တော့စိုက်ကားပေါ်မှာထိုင်နေတဲ့ကိုလုံးကြီးကသူ့ဘက်ကိုလှည့်ကြည့်ပါရယ်လဲပင်ကအရိုးတွေသွေးကြောတွေအဆိုင်လန်းကြောင်းနဲ့အသားတွေကဖွာလန်းကျနေပါရယ်မြေကြီးပေါ်ကိုကျနေတဲ့ခေါင်းပြက်ကြီးကလည်းကိုစံဘက်ကိုလှည့်လိုက်ပြီးတော့ကိုစံကိုပြုံးပြပါရယ်သွားရရဲ့အဆွဲတွေအဆွဲကြီးနှချောင်းကိုပါမြင်တွေ့ရပါရယ်ကိုစန်းလည်းအယူတယောက်ပေါ်မှာအဟစ်ကစိုက်ကားပေါ်ကနေပြေးဆင်းသွားပါတယ်။ထိုးဖြစ်ပြဖြစ်သွားပြီးနောက်ပိုင်းမှာကတော့ကိုစန်းတစ်ပတ်ခန့်ဖြားပါတယ်။ထိုးများတွေမကသေးအခြားသူများစွာကလည်းမထင်သလိုခေါင်းပြက်ကြီးနဲ့တွေ့ဆုံကြပြီးတော့အမျိုးမျိုးအချောက်ခံနေရပါတယ်။အများအပြားကတော့အရက်တဲဆောင်လာတဲ့ယောက်ျားတွေကိုအချောက်ဆုံးလည်းဖြစ်ပါတယ်။ထိုရထားလမ်းနဲ့မလမ်းမကမ်းမှာဘောလုံးကွင်းလေးတစ်ခွင်းရှိပါတယ်။ထိုနေရာမှာညနေပိုင်းဆွဲတော့ပိုက်ကြောချဲဝိုင်းနေဘောလီဘောဝိုင်းနေနဲ့ဘောလုံးကစားဝိုင်းနေရှိပြီးတော့သူ့အဆုနဲ့သူကစားနေကြပါတယ်။ထိုနေ့ကတော့ရာသီဥတုတာယာရဲ့အတွက်မြို့အောင်နဲ့တငယ်ချင်းတွေကပိုက်ကြောချင်းကစားကြပါတယ်။မြို့အောင်ကတော့ခပွဲကျန်အထက်ဖက်မှာနေထိုင်သူဖြစ်ပြီးအသက်16နှစ်ခန့်ရှိပြီးဆယ်တန်းဖြစ်ဆိုထားသူလည်းဖြစ်ပါတယ်။ထိုနေ့ကညနေ 9:00 ကျော်အချိန်မှာမြို့အောင်ကပိုက်ကြောချင်းတို့ပတ်စံကြီးကစားပါရယ်တချီမှာမြို့အောင်ကတစ်ဖက်ကနေခတ်တင်လိုက်သောချက်လုံးကိုခုံပြီးဖြတ်တင်လိုက်ရာအကြမတော်တဲ့အတွက်ခေါင်းထဲကျပါရယ်မြို့အောင်ခဏနေသက်သွားပါရယ်သူ့ရဲ့တငယ်ချင်းတွေကထပြီးတော့ပြေးလာကြပါရယ်ဘာဖြစ်သွားသေးလဲ
ထွက်ကမြောင်းကလူလဲထွက်လိုက်ပြီးတော့ဘာမှဖြစ်ဖို့လို့မတက်ရက်ပြီးဖုန်နေခါလိုက်ပါတယ်ဆက်လက်ပြီးကစားတဲ့ခါမှာတော့မြောင်းကခြေစွမ်းကြနေပါတယ်ထို့ကြောင့်တငယ်ချင်းတွေကမြောင်းကိုနားခံပြီးလူစားလဲကစားပါတယ်မြောင်းကတော့အားရှိရှဲမောနေပါတယ်ထို့နေ့ကစင်ပွဲနဲ့တစ်ဖြစ်ပတ်စံနေရပါတယ်တငယ်ချင်းတွေပျော်ရွှင်စွာနဲ့ထွက်လာခဲ့ပါတယ်ငါရှက်တော့ချင်တယ်ကွာမြောင်းကပြောလိုက်တော့တငယ်
င်꽌တက်မှာနော်ပြီးတော့မင်းအရှင်အရက်တောက်တတာမှမဟုတ်တာအခုမှမဖြစ်တာလေညောင်ကမျက်လုံးနဲ့နီလာပြီးဒေါသတွေထွက်လာပါတယ်တငယ်ချင်းတွေနဲ့ထိုးမဲ့ချင်းမဲ့ထီကိုဖြစ်လာပြီးတငယ်ချင်းတွေကဖြန့်မြည်ရပါတယ်ကဲဒါဆိုရင်လဲတို့နိုင်တဲ့အထက်ကမင်းအတွက်ငွေတချို့ကိုပေးလိုက်မယ်မင်းအရက်တောက်ချင်ကိုဘသာတော့ထိုးထိုးပြောလိုက်တော့မျောင်ကပစံကိုထုတ်ပေးလိုက်ပါတယ်မျောင်လည်းပစံရရနဲ့အလွန်လှည့်မြတ်စွာဗဟုလန်တိုင်းပြေးထွက်သွားပါတယ်စစ်စစ်အားဖြင့်မြောင်ကိုအနားမှာရှိတဲ့ခေါင်းပြက်တလိုင်းကဝင်ပူးလိုက်ခြင်းလည်းဖြစ်ပါတယ်။မြောင်လဲကျသွားတဲ့ချိန်မြောင်ရဲ့ဝိညာဉ်လေးပြားကိုတွန်းထုတ်ပြီးတော့တလိုင်းကဝင်ပူးခြင်းဖြစ်ပါတယ်။ကားလမ်းဘေးမှာရှိတဲ့အရက်ဖြူဆိုင်ကိုဝင်ကအဲနောက်မှာလက်ထဲမှာပါလာသမျှပစံအလုံးကိုအရက်ဝယ်လိုက်ပါတယ်။ဆိုင်တောင်းမှာရှိတဲ့ခုံလေးတစ်ခုမှထန်လိုက်ပြီးတော့အရက်ကိုအားရပါရအငမ်းမရတောင်းနေပါတယ်။အရက်လေးပလင်းကိုအစင်ခနာလေးနဲ့ကောင်းအောင်တောက်ပြတဲ့မြောင်ကိုအခြားအရက်သမားတွေကဝိုင်းကြည့်နေပါတယ်။အရှက်ပလင်းကုံတော့မြောင်ထက်တော့ချင်ပါတယ်ပစံကမရှိထက်ပေးပါအောင်ဒီကိုမြောင်ကဇပွဲတို့ကိုတက်လိုက်ပါတယ်ဇပွဲတို့ကတော့ခက်တီတီနဲ့ပစံပေးရင်လို့တလောက်ရမယ်လို့ပြောတဲ့အခါအဲ့ဒီခါမှာတော့ဆန်ရှင်ကကျိန်းမောင်းလိုက်တော့မြောင်ကမတ်တက်ရက်လိုက်ပါတယ်သို့တော့မတ်တက်ပင်ကောင်းကောင်းမရက်နိုင်တော့ဝင်ပူးထားတဲ့သူကတက်လိုက်ဆိုတော့လဲခန္ဓာကိုယ်ကမြောင်ခန္ဓာကိုယ်မှုလို့အရှက်ထံကိုမခံနိုင်ပေအလွန်မူးနေပြီလည်းဖြစ်ပါတယ်မြောင်ကတော့ဆိုင်ထဲကနေတလန်းချင်းရှောက်ပြီးထွက်လာလိုက်ပါတယ်။ဆိုင်ပြေရောက်ခန့်ဒီဇပွားဝိုင်းမှာကတော့လူလေးဦးစားတောက်နေပြီးသူတို့ရှိမှအရက်ပလင်းသုံးလုံးကိုချထားပါတယ်။မြောင်လည်းထိုပလင်းတွေကိုတွေ့တဲ့အခါမှာဟမ်းမဆောင်နိုင်မဲနဲ့ချက်ချင်းပဲပလင်းတွေကိုဆွဲယူကမော့တောက်လိုက်ပါတယ်။ဒီလိုနဲ့ထိုဇပွဲမှာစားတောက်နေတဲ့သူတွေကလည်းမြောင်ကိုပြောလိုက်ပါတယ်။မြောင်နဲ့ပြောပြရတဲ့လူတယောက်ကခေါင်းကိုလက်ထဲကပလင်းနဲ့အားကုန်ကိုရှိုက်ချလိုက်ပါတယ်။အဲ့နောက်မှာကတော့တစ်သားထံကိုတစ်ခုကိုယူကနောက်တယောက်ကိုလည်းရှိုက်ထည့်လိုက်ပါတယ်။ဆိုင်ထဲမှာအကုန်ရုပ်တည်းတည်းဖြစ်ကုန်ပါတယ်။နောက်ဆုံးတော့မြို့အောင်ကိုဝိုင်းပြီးထိုးချစ်ပြီးရဲစခန်းကိုပို့လိုက်ပါတယ်။မြို့အောင်မိဘတွေကအာမခံနဲ့လာထွက်ရပါတယ်။စေဖို့လည်းအတော်လျော်လိုက်ရပါတယ်။မြို့အောင်မျက်နှာကြီးဖူးရောင်နေရကမြင်မကောင်း။အိမ်ရောက်တော့အဖေနဲ့မိကမြို့အောင်ကိုစူးကြပါတယ်။မြို့အောင်ကတော့စက်တီဆိုဖာမှာဆန်းဆန်းကြီးအိမ်နေပြီလည်းဖြစ်ပါတယ်။မြောင်ရဲ့တငယ်ချင်းတွေကတော့နောက်နေ့အိမ်ကိုရောက်လာပြီးမြောင်ကိုကြည့်ကြပါတယ်။မကြခင်မှာမြောင်နုလာပါတယ်။မျိုးလုံးကြီးတွေကနေရဲနေပြီးတော့အိမ်ထဲမှာပဲအော်ဟစ်နေပါတယ်။မြောင်ရဲ့မိဘတွေကလည်းအရက်ပေးအရက်ပေးဆိုတဲ့အော်ဒါနဲ့ကြောင့်အလွန်စိတ်ပူနေပြီးတငယ်ချင်းတွေကလည်းအံ့ဩနေကြပါတယ်။ပဝင်းချင်းကလည်းထူးဆန်းစွာလာကြည့်တဲ့အတွက်မြောင်ကအလွန်တောင်းကျပြီးအိမ်တွင်းမှာရှိသမျှပစ္စည်းတွေကိုဖျက်ဆီးပစ်နေပါတယ်။ထွက်ခါအိမ်ထဲမှာအရက်ထဲမှာရှိတဲ့အာခေါမောင်းတဲ့ယောက်ျားကြီးလေးယောက်ကဝိုင်းပြီးတော့ချုပ်ထားလိုက်ပါတယ်။ထွက်ခါရက်ွက်တွင်ကအတော်ကြီးကအကြံပေးပါတယ်ဇူကုန်းအရှိဖျားကိုဖျားကိုစုကတ်တဲ့ဆရာတင်ဆိုတာရှိတဲ့အထက်လန်းတက်တယ်ဆိုတဲ့ဆရာကိုနောက်ဆုံးမှထိုမျိုးသမီးရဲ့အကြံပေးပုံမှုနဲ့ဆရာစီကိုကာငါပြေးကြပါတယ်မြောင်ကတော့အတင်းရှုံးကန်နေရကနေဆရာတင်ရဲ့အိမ်ဘဝကိုရောက်တော့ယောက်ျားကြီးလေးယောက်ပဲမထိန်နိုင်အောင်ရှုံးကန်နေရှာပါတယ်ဖျားကိုစုဆရာတင်ကမနှက်စာစားပြီးတော့လက်ဖက်ဆိုင်ကနေပြန်လာခြင်းလည်းဖြစ်ပါတယ်အိမ်ဘဝတွင်ဆရာတင်နဲ့ဆုံတာနဲ့ဆရာတင်ကတိလိုက်ပြီးမို့လို့မြို့အောင်ကိုလဝါနဲ့ကပြလိုက်ပါတယ်။ဆရာတင်ကညင်နေပြီးတော့အသာလိုက်ခဲဆန်းလို့អော်လိုက်တာနဲ့မြို့အောင်ကခြေထောက်များပါခွေးကျသွားပါတယ်။အိမ်နောက်မှာကတော့ယောက်ျားကြီးတွေကမြို့အောင်ကိုချိုင်းကားမှပြီးတော့ဆရာတင်ရဲ့အိမ်ထဲကိုခေါ်သွားလိုက်ပါတယ်။ဆရာတင်ရဲ့အိမ်ကတော့တစ်ထပ်အိမ်လေးဖြစ်ပါတယ်။ဖျားစင်ကြီးကအကြီးကြီးဖြစ်ပြီးတော့အလွန်တည်တက်လာပါတယ်။ဆရာတင်ကမြို့အောင်ကိုဖျားစင်ရှင်မှထိုင်ခိုင်းရာမြို့အောင်ကမထိုင်ဘဲပေးကက်ကက်လုပ်နေပါတယ်။ဆရာတင်ကကျိန်လုံးတလုံးကိုရှူလိုက်တဲ့အခါမှာတော့ဖျားဆင်ရှင်မှကြုံကြုံကလေးထားလိုက်ပါတယ်။မင်းဘာသူလဲပြောဒီကလေးကိုဘာလို့နှောက်ယှက်နေရလဲ။မပြောဘူးလုံးဝမပြောဘူး။မြို့အောင်ကတော့ပေးပက်ကတ်နေနေပါတယ်။ကျိန်လုံးနဲ့ရှိုက်ရမလားလို့ပြောတဲ့အခါမှာတော့ဆရာချင်းကကျိန်လုံးနဲ့ရွှေလိုက်ပါတယ်။မြို့အောင်ကတော့ထိုးကျိန်လုံးကိုအလွန်ကြောက်တဲ့အတွက်ကျိန်လုံးလေးပေါ်ဝှေ့တာနဲ့မြေမှာပြားနေအောင်ဝှက်ချလိုက်ပါတယ်။ထိုအခါမှာမြို့အောင်ကပြန်ပြောလာပါတယ်ကျွန်တော်ခေါင်းပြက်တင်လိုက်ပါဂျူကုန်းပူရာမှာနေပါတယ်ဒီလိုပြောတဲ့အခါမှာဆရာတင်ကဘာလို့နှောက်ရရလဲဆိုတဲ့အကြောင်းကိုမေးတော့အရက်တောက်ချင်လို့ပါနောက်ပြီးတော့ကျွန်တော်စားရမယ့်တောက်ရမယ့်ဖြစ်နေရနှစ်နဲ့ချီပြီးကြာနေပါပြီထွက်ကမြို့အောင်ကရှိုက်ကြီးတငယ်ငိုကြွေးပါတယ်အဲ့နောက်သူ့ရဲ့ဘဝဖြစ်ကြောင်းကိုစင်အောင်ပြပြပါတယ်အားလုံးကလည်းနားထောင်ပြီးတော့တင်လိုက်ကိုတနာမိကြပါတယ်ဆရာကတင်ကလည်းတင်လိုက်ကိုငေးမောကြည့်နေမိပါတယ်တော်တော်အကူတူများတဲ့သူပါလားကွာကျွန်တော်စားမယ်တောက်ရမယ်မလို့လုံးမိတာပါ
ဒီလိုနဲ့ပဲမြို့ငါငိုင်းကြသွားပါတယ်ဆရာတင်ကတော့ပိတ်တာဘွားရောက်တာတော့မှအရက်သေးစားတောက်လို့မမတ်သေးဘူးလားလို့ပြောလိုက်ပါတယ်ဒီခါမှာမြို့ငါကခေါင်းကိုခါရလိုက်ပါတယ်အခုပြောမယ်မင်းထွက်သွားလိုက်ပါပြီးတော့မင်းဆောင်ရခဲ့တဲ့ထရားတွေကိုပါရှူသွားလိုက်မင်းအတွက်လည်းရှူစုပြီးတော့ကုသိုလ်ကောင်းမှုတွေကိုလှုပ်ပေးမယ်တာရုခေါ်နေအောင်လို့မရဘူးကျွန်တော်ဖះရှခိုးတဲ့အနာကိုရှောင်ရင်အမျှဝေတဲ့ကတာရုခေါ်လို့မရဘူးအဲ့ဒီစကလုံးတွေကျွန်တော်ပါဇက်ကထွက်မလာဘူးတော်တော်အကုသိုလ်ကြီးနေတဲ့ကောင်းလို့ဆရာတင်ကတတ်မှတ်လိုက်ပါတယ်ဒီလိုနဲ့လဲဆရာတင်ကကျင်းလုံးနဲ့ကျမ်းမြင့်ကိုတရွှဲရွှဲရိုက်ထုတ်လိုက်တဲ့အခါမှာမြို့အောင်လဲတုံ့လွတ်သွားပါတယ်ထို့နောက်မှာကတော့ခဏကြာမှမြို့အောင်လဲလဲကျသွားပါတယ်ဆရာတင်ကတော့မှိုင်းကန်စကူပေါ်မှာအင်းကွက်တစ်ကွက်ကိုဖောင်းတိန်နဲ့ရှင်းသားလိုက်ပြီးနောက်ရှင်းကွက်ထဲကိုထည့်ကလက်ကိုနှစ်ထားလိုက်ပါတယ်ပါဇက်ကလဲပွားစီပွားစီနဲ့မန်နန်တွေကိုရှင်းဖက်လိုက်ပြီးနောက်အဲ့ဒီရှင်းကွက်ကိုမြို့အောင်ကိုတက်လိုက်ပါတယ်သတိမိနေသောမြို့အောင်ကိုအတင်းပစက်ဟခိုင်းပြီးတော့ရှေးတိုက်ကြပါရဲမကြမီမှာပြန်လဲသတိရလာပါရဲမိသားစုတွေကလည်းနောက်တရက်မှာအရှက်တပလင်းနဲ့စက်ကြောကိုလမ်းပေးရထားလမ်းပေးကိုခေါ်စာပြစ်ပေးလိုက်ပါရဲယခုတော့ဆယ်စုနှစ်များစွာကြာမြင့်ခဲ့ပြီလည်းဖြစ်ပါရဲတလိုင်းတို့နေခဲ့တဲ့ရက်ွက်ကလေးကဖျက်သိမ်းလိုက်ပြီးတော့မရှိတော့စေထိုနေရာတဝိုက်ကလည်းအလွန်တိုးတက်ကပြောင်းလဲလာခဲ့ပါရဲသို့သောမပြောင်းမလဲရှိနေသေးတာကတော့တလိုင်းမဖြစ်သေး။ရှင်နေ့တိုင်းမိုးရွာသောညတွေမလက်ဝီလီဝီလင်းချိန်နဲ့ညနေတဲ့အခါမှာတလိုင်းရဲ့အချောက်ကိုခံရတဲ့သူတွေကတော့ရှိနေကြပါရဲ့။တခါတရံဗဟိုလမ်းမကြီးမှာဖြစ်စေ၊ရထားလမ်းပေါ်မှာဖြစ်စေ၊ဘူရာနီးမှာဖြစ်စေတလိုင်းကိုပုံစံမျိုးစုံနဲ့ကိုတွေ့နေရဆဲလည်းဖြစ်ပါရဲ့။အများအပြားတွေ့ရတာကတော့ခေါင်းပြက်ပုံစံနဲ့ဖြစ်ပါတယ်။ကန်နေတဲ့သူတွေအရှက်သမားတွေကအများဆုံးကြုံတွေ့ရပါတယ်။ဗဟိုလန်းနဲ့အနောက်ချိုကုန်းဤတဝိုက်ကညာကြီးချိန်မတော်သပင်းညှင်းတို့တို့နဲ့ခေါင်းငိုက်ဆိုင်ကြလျက်လမ်းကုန်းတလန်းချင်းတရင်တရံရှောင်နေတော့ဖနက်ကိုလည်းတရှက်ရှက်နဲ့တရွတ်တိုက်ရှောင်နေတော့အရန်နဲ့တထောင်ထောင်ထောင်နေတော့လူတအုပ်ကိုတွေ့ခဲ့ပြီဆိုလေထိုလူကအခြားတော့မဟုတ်တင်လိုက်မဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့ဂျိုကုံကခေါင်းပြက်တရေကြီးဆိုတဲ့ဖြစ်မှန်ဇလန်လေးကတော့ဒီနေရာမှာနေပဲပြီးဆုံးသွားပါပြီနောက်ထပ်လည်းတက်ဆက်ပေးဖို့ဇလန်လေးတွေကြည့်ရှုသေးရကြောင့်ကျွန်တော်ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်နောက်ဆက်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရယ်ပရိသတ်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်